ြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးအကျဉ်းသား၅ဦးကိုကြိုဆိုဂုဏ်ပြုတဲ့အခမ်းအနားတစ်ခုကိုသင်္ကန်းညွှန်းမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံမှပြုလုပ်ခဲ့ပါတယ်။တော်ညိုမှာတက်ကသတင်းပေးပို့ထားပါတယ်ခင်ဗျာ။တင်ငန်းကျုံမြို့နယ်မျိုးသားဒီမိုကရေစီဖွဲ့ချုပ်လူမှုထောက်ကူပြုဖွဲ့ကလွန်မြောက်လာတဲ့နိုင်ငံရေးအကျဉ်းသား၅ဦးဟာဂုဏ်ပြုကြိုဆိုပွဲကိုပြီးခဲ့တဲ့စနေနေ့ကတင်ငန်းကျုံမြို့နယ်မှာပြုလုပ်ခဲ့ပါတယ်။လွန်မြောက်လာသူများဂုဏ်ပြုကြိုဆိုပွဲခန္ဓာဖွဲ့ချုပ်တင်ရပါတယ်ခင်ဗျာ။အော်တိုဘာ12ရက်ကထုတ်ပြန်ခဲ့တဲ့လူငင်းချမ်းသာကွေးအမိန့်နဲ့ပြန်လည်လွတ်မြောက်လာတဲ့ဥအောင်တန်းထွန်းမန်နီမိုနိုင်ဦးစော်ဝင်းကိုအောင်စင်ဖြိုးနဲ့ကိုစော်ထက်ကူကိုတို့ကိုဂုဏ်ပြုခဲ့တာဖြစ်ပါတယ်။အဲ့ဒီအခမ်းအနားမှာအဖွဲ့ချုပ်မျိုးနဲ့ခေါင်းဆောင်တွေကဂုဏ်ပြုပွဲကျင်းပရတဲ့အကြောင်းကိုရှင်းလင်းပြောကြားကြပြီးလွတ်မြောက်လာသူနိုင်ငံရေးအကျဉ်းသားများကကျေးဇူးတင်စကားများပြန်လည်ပြောကြားခဲ့ကြပါတယ်။ယနေ့ကျွန်တော်တို့အခုကျင်းပတဲ့ဘွဲရတော့တောင်ထဲမှာလွန်ပြောက်လာတဲ့ကျွန်တော်တို့ရဲ့ရဲဘော်တွေကိုဂုဏ်ပြုတဲ့အနေနဲ့ကျွန်တော်ကြိုဆိုပွဲလုပ်တာဖြစ်ပါတယ်။ဘာကြောင့်ကျွန်တော်တို့ကြိုဆိုရတာလဲဆိုတာကတော့နိုင်ငံရေးကျင်းသားတွေလွန်ပြောက်လာတဲ့အခါမှာကြိုဆိုတဲ့အခမ်းအနားမျိုးကိုကျွန်တော်အရှင်ကဆိုးသွားကျွန်တော်ဘုရားတို့ဝင်ပြီးလဲပြောပြသားပါ။ဒီကကျွန်တော်ဒီချိန်မှာတင်ငန်းညို့နဲ့စီဝင်ဖွဲ့နဲ့တို့တိုင်တယ်ပါဘူးအခုတော့ပထမအဆုံးအချိန်နိုင်ငံရေးကျင်းသားများလွမြောက်လာခြင်းအတွက်ဘုံပြူကျူစုနေအောင်စီစဉ်ဆောင်ရွက်ပြီးညို့နယ်လူမှုအထောက်အပံ့ဖွဲ့ဝင်အားလုံးကိုကျေးဇူးတင်ကြောင်းကျွန်တော်ပြောကြားပါတယ်။ဟုတ်ကဲ့ကျွန်တော်ပြောချင်တာကတော့နော်ကျွန်တော်တို့အခုလိုအသီးမပြူပြီးတော့စနေတကျအဲခန့်ကျူစုတဲ့အတွက်အားကြီးကျေးဇူးတင်ဆုတောင်းပေးချင်ပါတယ်။ကျွန်တော်ကကြောက်ဖြစ်ကျင်တော်ဆန်တော့လာပါ88အနေနဲ့ဖန်ခံရပါအခုလိုကျွန်တော်တို့ပြန်လောက်လာတဲ့လူတွေကိုတကယ်ကြောင့်မျိုးနေရာကျိုးစုပေးရတဲ့ကျွန်တော်အများကြီးကျေးဇူးတင်ပါတယ်ဘာလဲတော့အဲ့ဒီနောက်ပြန်နေလွတ်မြောက်လာသူများကိုဂုဏ်ပြုလက်ဆောင်များပေးအပ်ပြီးအခမ်းအနားကိုရုပ်သိမ်းခဲ့ပါတယ်ရှင်ဒီနေ့ဆေးရအခမ်းအနားပြုဆောင်ကြောင်းကျင်းပအပ်ပါတယ်ခင်ဗျာကျမညိုမာသက်က